อธิกก็เราเจอเราอู้ดีเฉยมาดีแฟชั่นดีไซน์ปริญญายะเนี่ยพัฒนาไปแล้วอย่างเจ๋ยปรับแล้วพี่รอดีโซเชียลมีเดียคลิปเผ็ดๆด้วยบดูแน่ตื่นจริงแล้วบดู่ก็ตื่นจริงแล้วจนเราที่ Facebook ติอินเทอร์เน็ตติมาชาตีไล่ให้อลวยตู่ด้่่่ न, ่่่่่่ न, ่่่่่่่่่่่ आ, ่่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 ่ အဲ့လိုမျိုးကျွန်တော်တို့ကပိုစိတ်ဝင်စားတာပေါ့နော်လူတစ်ယောက်ကကျွန်တော်စီမှာလာတက်တယ်သူကတစ်ဆင့်နှစ်ယောက်ကိုပြန်ပြီးတော့ဖြန့်မယ်လာတက်ပါကောင်းတယ်ဒီနှစ်ယောက်ကသင်နောက်နှစ်ယောက်ပေါ့ကျွန်တော်အဲ့လိုမျိုးလေးတွေတော့ကျွန်တော်ကပို့ပြီးတော့စိတ်ဝင်စားဒီ social media ကြီးပေါ်မှာတက်ပြီးတော့ကျွန်တော်တင်တာကကောင်းပါတယ်ဘလူတော်ပါတယ်ဘလူတွေမွေးရပါတယ်ပေါ့နော်အဲ့လိုမျိုးပြောတာထပ်ဆိုင်တော့ကျွန်တော်လူသင်းလူချင်းဆောင်ပြီးတော့တွားတာပို့ပြီးတော့အင်ပြင်မှထင်တယ်ကျွန်တော်စိတ်ထင်လဲအဲ့လိုကြောက်ပွဲတင်တဲ့သားတွေကတဦးနဲ့တဦးဆက်ဆက်ပြီးတော့ရောက်လာကြတဲ့မှာကျွန်တော်က အလုတ်တစ်ခုလှုပ်မယ်ဆိုရင်အလုတ်ကိုအကောင်ဆုံးဖြစ်အောင်လုပ်တယ်အစုံစုံဒီလှုပ်နိုင်တဲ့ကျွန်တော်စီမှာရှိတဲ့အကုံလုံးကျွန်တော်လှုပ်နိုင်တဲ့သွမ်းအားအကုံထည့်ပြီးတော့ကျွန်တော်လုပ်တာပေါ့နော်အဲ့တော့ဘယ်လှုပ်ပဲဖြစ်ဖြစ်အခုဒီလှုပ်စုံလဲပူစိုးတယ်ကျွန်တော်တို့ကဒါ service ပေးရတဲ့အလုပ်ပေါ့အထည်အထည်အခအကြီးငွေနဲ့အထည်အထည်ကျွန်တော်တို့ကသူ့တို့ကိုအထည်ကိုဝန်ဆောင်မှုပေးရတယ်အဲ့တော့သူက customer စိတ်တည်နေတာဘူးပေါ့သူစိတ်တည်နေပို့တော်ကကျွန်တော်တို့အစွမ်းကုန်လုပ်ပေးရတယ် ตุ้นาห์เล่တဲ့ဘိုင်းလေးဆိုရင်ကျွန်တော်ရှင်းပြရတယ်။ตุ้နားလေတယ်၊ตุ้ติတယ်ဆိုရင်ကျွန်တော်တို့ကညှိပြရတာဗောနော်။အဲ့ဒီဘိုင်းလေးတဲ့ဗော။ကျွန်တော်တို့ဘက်ကတော့အစွမ်းကုန်လှုပ်ပြတဲ့တူရာကျွန်တော်လှုပ်ခဲ့တဲ့အလုတ်တိုင်ကိုနောင်နှမရှိဘဲနဲ့နောင်နှကင်းကင်းနဲ့ဗျကျွန်တော်လတ်လွတ်နိုင်တယ်။ဟုတ်။